没啥啥，没破呢，没破呢，没个喇叭，大不了的，都哎呀努嘞，啥人家啥的了，本地的，这边印尼的，隔离啥的哈不，他印尼啊，旅行的，我木瞧呢，巴勒姆，这叫人。ตุ้ยใจเดาหาเลยสูบไปแทบไปอ่ะมาพี่มาโนบุยเอ๋ยจีบไปอายีบุยเอ๋ยพี่เนี่ยใจเลยเว้ยก้องอ่ะอ่าอ่ะตุ้มมีมาพ่ายาซะซะตุ้มซะอืมก้องอ่ะก้องไม่เอาไม่พิจารณาเลยแต่มีซ่าซ่าพี่ยังยืนยิ้มใจเด้ทำไมใส่เลยยืนยิ้มปามะซ่าก้องปีนี้ตัวส่งตลอดพี่วัยเสียงาป้องอาจารย์อ่างอาจารย์ตัวอารมณ์ว่าไหนก้องซาซาตุ้มซายินดีใจแกเลยดิเมียเอาไม่พิจารณาไม่พิจารณาไม่พิจารณาซาซาซาเอ้ยซาตุ้มซาก่อนเรียนยินดีใจก้องเลยด่าอย่างเนี้ยเด็กเรียนใจดีเว้ยด่าเรียนยังประกันဒီပကံလေးကသူကြိုက်တယ်လို့ဆွဲဆွဲလို့မရဒီပကံအောက်ကကတ်ထားကော
သမီးခေလဲခေါ်မှာခေလဲခေါ်မှာသမီးအာရသမီးရသမီးအောင်ပြစ်ချရသမီးဆိုင်အားပါရဒီလေးတော့လည်းပါသူရရကောင်းအော်မတော့သေးအေးပြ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 ေးဒီညကြိုက်တယ်ဟလားပြေးသမီးရရင်ကြီးကိုကြိုက်ပါလေဒီပဲလှက်ပါအောင်စားရဲ့ဟိစားရဲ့ဟိစားရဲ့ဟိပီလီယံလေးစားရဲ့ဟိသမီးသမီးကောင်သမီးမကြည့်ချင်ရလေစာကြည့်ပြပါအောင်ပေးသမီးရေဘီလီယံဘီလီယံဘီလီယံကောင်ကောင်ကောင်းဖေးခွန်ပါအာကြီးသားလည်းပါသမီးကြီးသားလည်းပါမတော့သေးလားရေဟမ်ဆက်ရတယ်မြေမတော့သေးလားရေဒါဒါတော့အမြဲဘီလီယံအဲ့ရနိုးတိုင်းစားတဲ့ဟာလေအဲ့ရနိုးဆိုတာညနေပေါ့ညနေပဲသူစားတဲ့ဟာလေးတွေပါညနေအဲ့ရနိုးလို့ရှိရင်သူကဒါလေးတွေစားပါတယ်အားလုံးပဲကျေးဇူးများတင်ပါတယ်အောင်ကြိုင်လေသူရဲ့ဘီလီယံကြီးရဲ့လှုပ်ရှားမှုလေးတွေကိုရိုက်ပြီးတော့တင်ပေးပါမယ်တတာသမီးတတာတတာအားလုံးအားဟုတ်ပြီဟုတ်ပြီဟုတ်ပြီအားလုံးပဲကျေးဇူးများတင်ပါတယ်